အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Facebook နဲ့ Juju Channel လေးရနေပြန်လဲကြိုဆိုပါတယ်ကျွန်တော်မြဝေပေးခြင်းတဲ့အကြောင်းအရာလေးရတော့ဂျပန်နိုင်ငံရဲ့အလံအကြောင်းပဲဖြစ်ပါတယ်ဂျပန်အလံဒီအဖြူပေါ်မှာအနီရောင်အလုံးကြီးတစ်လုံးနဲ့ပါအဲ့ဒီတည်းကအနီရောင်အလုံးကြီးဆိုတာကတော့နေရဲ့အမှတ်အသားပါဂျပန်လူမျိုးတွေကအများစုမှာနတ်ဘုရားတွေကိုကိုးကွယ်ကြပါတယ်နေနတ်ဘုရားသဘောမျိုးပေါ့ရှေးတုန်းကတော့ဧကရေမိသားစုရဲ့ဘိုးဘေးဒီနေနံဖျားဖြစ်ပြီးရှေးအချိန်ကတည်းကသူတို့ကိုကောင်းချီးပေးခဲ့သောကြောင့်ဖြစ်ပါတယ်အဖြူရောင်ကတော့အားလုံးသိတဲ့အတိုင်းတန်ရှင်းခြင်းရဲ့အနဲ့အဓိပ္ပာယ်ပါပဲအဖြူနဲ့အနီဆိုတာမြင့်မြတ်တဲ့ကျမ်းမာရေးပရဟိတလုပ်ငန်းကိုဆိုလိုတာပါဂျပန်ရိုးရာအယောင်ဟုလည်းမှတ်ယူလို့ရပါတယ်ဂျပန်လန်နဲ့ပတ်သက်ပြီးတော့အယူအဆအမျိုးမျိုးရှိကြတော့လဲအများအပြားဂျပန်လန်ဤအနီရောင်အပိုင်းဒီနေကိုကိုစားပြုထားသည်ဟုဆိုကြပါတယ်အနီရောင်နဲ့အဖြူရောင်သည်ဂျပန်ရိုးရာအယောင်များဖြစ်ပြီးအနီရောင်သည်ပရဟိတလုပ်ငန်းများနဲ့တက်ကြွမှုတို့ကိုဆိုလိုပြီးအဖြူရောင်သည်မြင့်မြတ်မှုနဲ့တန်ရှင်းမှုကိုဆိုလိုပါသည်ဧကရေမိသားစု၏ဘိုးဘေးအမတဲရာစုအိုမီခမီသည်နေ၏နတ်ဘုရားဖြစ်ပြီးရှေးအချိန်ကတည်းကလူတို့ကိုကောင်းချီးပေးခဲ့သောကြောင့်နေသည်လူအများဤကိုးကွယ်စည်းကပ်သည့်အရာလည်းဖြစ်ခဲ့ပါတယ်ဒီဗီဒီယိုလေးကိုအဆုံးအထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်မိတ်ဆွေတို့အတွက်အသိဉာဏ်ဗုဒ္ဓတရခဲ့တယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို like and follow လုပ်ပြီးအားပေးသွားပါအောင်နော်